အဲ့တော့ပတ်စံတစ်ချိန်ရှိလာလို့ရှိရင်တော့ကျွန်တော် single father ပေါ့အဲကျွန်တော်တကယ်များပတ်စံရှိလာခဲ့ရင်ကျွန်တော်အငှားကိုဝင်ဆူပြီးတော့ကျွန်တော်ကလေးတော့ယူမယ်အဲအဲ့အဲ့အတွေ့တော့ကျွန်တော်မရှိတာပေါ့နော်ဒါကအခုညီမမေးတော့အကွာဖွင့်နေဆိုပြောလိုက်တာတကယ်ကြအကွာအဲ့ season ကျွန်တော်အခုရင်ထဲမှာရှိတယ်အဲအခုရဲ့မျိုးဆက်ကလေးတော့အခုလိုချင်တယ်ပေါ့နော်အဲအဲ့လိုပေါ့မပြောတတ်တော့မိမတယောက်ကိုယူတယ်ဆိုတာအင်မတန်မလွယ်ပါဘူးကိုတောင်းဝင်ယူမှုတွေတောင်းဝင်ခံမှုတွေအများကြီးရှိရတယ်ပေါ့ဆိုတယောက်နဲ့တယောက်ကချစ်ဖို့တွေလည်းအများကြီးလိုသေးတယ်အဲပြီးရင်ရှေ့မှာမြင်နေရတဲ့အဆင်မပြေမှုတွေကအများကြီးပဲအကိုရှေ့မှာတင်အကိုမိစိမိဆွေအတိထဲမှာတင်မှာအဆင်မပြေကြဘူးသူတို့ကြိုးရလို့ရှင်အကိုနောက်ကိုတွန့်ဆုတ်စေတဲ့အရာတွေကအများကြီးဖြစ်လာတယ်အဲ့တော့ကိုကပူပြီးတော့ဟိုဖခင်တရားလည်းလုံနေတော့နော်အပူကိုမရှာဘူးမရှာကျင်တော့တာဒီလိုပဲကလေးကိုကလေးတော့ချစ်တယ်ကလေးချစ်တော့ကလေးတော့လိုချင်တယ်မိမမလိုချင်ဘူးကလေးလိုချင်ဘူးဘယ်လိုလုပ်ရမလဲအဲ့တော့စဉ်းစားတော့အမကူဝင်ပေါ့နော်ဒါလေးတော့ပတ်စံရှင်တော့လုံချင်တယ်ပတ်စံရှင်တော့အဲ့ဒါလေးကိုတော့တွေးထားတယ်လုံရင်လုံဖြစ်မှာပေါ့ပစံအများကြီးကုန်ပါလေအဲ့တော့ကုလို့ဆယ်တော့စီးပွားရေးဘက်ကိုပဲဦးစားပေးနေရတယ်အဖေမေလက်ရှိသေးတာကိုအဖေမေကအသက်ကြီးပြီသူတို့ပဲသူတို့လူကျင်တာတွေသူတို့နေကျင်တဲ့ပုံစံလေးတွေသူတို့လှုပ်ချင်တာလေးတွေကိုဦးစားပေးပြီးတော့ဖြည့်ဆည်းပေးနေတယ်အဲဒါကတော့ဒီချိန်မှာပထမပေါ့ဘိုးစားတော့ဖြစ်လာမှဖြစ်တဲ့အကြောင်းပေါ့နော်ကိုလှုပ်ချင်ပါတယ်ဆိုတာလေးကိုစိတ်ထဲရှိတာလို့ပြောပြတယ်အဲဖြစ်ချင်တာပေါ့အဲတကယ်လည်းဖြစ်ချင်တယ်ပစံအခု3000ပေါ့လို့ရှိရင်အခုလှုပ်လိုက်အဝင်ပြီပေါ့40ပြည့်တော့လူပြိုကြီးစီးရင်ဝင်ပြီဖုန်းကြီးတော်ဝစ်ချင်နေတာအတော်ပြောစမ်းကျွန်တော်လောကကြီးကိုလည်းစိတ်ညစ်စရာတွေအများကြီးလေညီတိရဲ့အတိုင်းပဲအကိုတို့တို့ဒီလိုလုပ်နေရတာမှပဲအစမပြေမှုတွေပြေမှုတွေအများကြီးပဲမိပါတခြားအရာတွေပေါ့အဲ့တွေတန်ရောင်းစင်ပွားစရာတော့မရှာခြင်းဒီချက်ဒီနေ့ချိန်ကြီးတော့တန်စိတ်ကိုဒုံဒုံချထားတာမရှာခြင်းပေါ့ဘယ်လိုလို့အတင်းဒုံးဆိုပြေတူသွားတော့လည်းကံပေါ့